ဆယ်လျောပရိသတ်များအားလုံးပဲမင်္ဂလာပါဆယ်လျောပရိသတ်များအောင်ဒီနေ့မှာလဲတင်ဆောင်ဝင်းကျော်ရိုနေတဲ့ဗီဒီယိုဖိုင်ကိုတင်ဆက်ပေးသွားအောင်ပါပဲဖြစ်ပါတယ်ဆယ်လျောရဲ့တတင်းတွေကိုအမြတ်အတိတ်ဆောင်ကြည့်ဖို့ဆိုရင်တော့ဆယ်လျောချန်နယ်ကိုဆပ်စခရိုက်လုပ်ပြီးတော့အားပေးထားပါအောင်နော် ဒီနေ့မှာတော့တင်ဆောင်ဝင်ကျော်ဟာမောင်လေးနဲ့အတူလေးချင်ကနေလို့ပြီးရိုနေတဲ့ဗီဒီယိုဖိုင်လေးတစ်ခုကိုတင်ဆက်ပေးလာတာပဲဖြစ်ပါတယ်။ဆယ်လျော်ပရိသတ်များအားလုံးမမသင်စားရိုနေတဲ့ဗီဒီယိုဖိုင်လေးကိုပြန်လည်ကြည့်ရှုစေနိုင်ဖို့အတွက်ဆယ်လျော်ချန်နယ်ကနေပြန်လည်ပြီးတော့တင်ဆက်ပေးလိုက်ပါတယ်။